ဒီမာကဥဒန်းရွှေတမကိုဖမ်းဆီးထိမ့်သိမ်းလိုက်ဟွာဥဒန်းရွှေကိုယ်တိုင်ခွင့်ပြုလိုက်လို့ဖမ်းတာကတော့ပြဿနာမရှိပြီပဲဥဒန်းရွှေခွင့်ပြုပဲခတ်မိုက်မိုက်ခတ်ကြမ်းတယ်နဲ့ငါလုံးချင်ရလုံးမယ်ဘယ်ကောင်မှဆော့ပြီးမဆိုင်ဆိုရင်တော့ပြဿနာရှိလားနိုင်ပါတယ်ဒါကဖတ်စစ်တဲ့အချိန်မှာပြဿနာအကြီးကြီးရှိတယ်အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့အတွက်ဗီဒီယိုအနေနဲ့ဆရာလီမြတ်ကျော်ရဲ့သုံးသက်ချက်လေးတွေကိုပြန်လဲမျှဝေပေးလိုက်ပါတယ်ဆရာလီမြတ်ကျော်ရဲ့သုံးသက်ချက်လေးတွေအရင်ကောင်းတဲ့အတွက်ပေါ့နော်မကြည့်ရတဲ့လူတွေအနေနဲ့ပြန်လဲကြည့်ရှုရအောင်လို့ကျွန်တော်ကပြန်လဲမျှဝေခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူတူဆုံးနေလိုက်ပါကြိုဆိုဖို့တက်ကိုလည်းဖိတ်ခေါ်လိုက်ပါတယ်ခင်ဗျာဒါဆိုတော့ဆက်လိုက်အောင်ဒီနေ့ကတော့ရခိုင်ပြည်ရဲ့အမ်းနော်ဝဒိုင်းစစ်ထဏာချုပ်ကနေဆက်လိုက်ကြနော်ဝဒိုင်းစစ်ထဏာချုပ်ရဲ့ဝင်လန်းထွက်လန်းအကုန်လုံးကိုအရခတ်တော်ကြီးကပိတ်ဆို့ထားပါတယ်တတယ်နော်စစ်ကောင်စီရက်ွက်တစ်ခုလုံးမှာတော့စစ်ကောင်စီကိုတောက်ခံတဲ့အတိုင်းဝိုင်းတစ်ခုလုံးမှာတော့အန်းဟာမိမိခင်စော်ဖြစ်နေပါပြီခင်ဗျာအနီရောင်းနေတာပါနော်စစ်တပ်တို့အနီရောင်းအဆင့်ဆိုတဲ့အခြေအနေဟာတစုံတည်းတစ်ဆတပြေးတဲ့ပြေးခွေးပြေးပြရတဲ့အခြေအနေကိုပြောတာဖြစ်ပါတယ်နားမလည်ပါဆိုလို့ရှင်းပြပါတော်တော်လေးကွာမနေ့ကလည်းကျွန်တော်ပြောပြီးဒါပေမဲ့အရကတတော်ကြီးရဲ့တရားဝင်သတင်းထုတ်ပြန်မှုများတဲ့တရားဝင်ပြောဆိုချက်တွေကိုကျွန်တော်တို့ယူကုန်ကွန်ပျူတာအနေနဲ့စောင့်ဆိုင်မှုလိုအပ်ပါတယ်ကောင်းတယ်နောက်အခုဒီနေ့အင်တာနက်ဆာမျက်နှာတော်မှာလူတော်တော်များပြောနေကြတဲ့ဦးတန်းရွှေရဲ့တမတ်တမန်ဒီစိုးမောင်ကိုပုံမှန်အောင်မြောင်များစွာအကြံပတ်ဦးနေနိုင်ငံတော်ပုံကံမှုအမြဲပုံမှန်တော့များတယ်ဒီမှာခုတော့ရှိဒါပေမဲ့မန္တလေးမှာဖန်စီထိမ့်သိမ့်လိုက်တယ်ဆိုတဲ့တင်းတက်တော့တော်ရင်အားစုများဘက်ကတော့ဒီတော့ဘာမှအဲ့ဒီတမဖန်ကဘာမှမထူပါဘူးကိုကြီးတော်ရင်ဘက်ဘာမှမထူချောက်ဟုတ်တယ်တော်ရင်ဘက်ဘာမှမထူချောက်စစ်တပ်ဘက်တော့ထူချပါလေဗျာနော်ဒါလေးနေပတ်သက်ပြီးတော့တက်စကားပြောမှာပြောမှာဖြစ်တယ်လို့နောက်တစ်ခုကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုပါတီမှတ်ပုံတင်ပြန်လဲခွင့်ပြုဖို့ရှုတ်ဝတ်ညွန်ကြားချက်ထွက်တယ်ဆိုတဲ့ရင်းနှီးမှုရှိတာ။ဒါပေမဲ့တိုက်ဆိုင်ကိုဖြစ်ရဖို့ပေါ့။နိုင်ငံကြီးမှာတိုက်ဆိုင်နေဆိုတာမရှိဘူး။စနစ်ရအကွက်ချလုံးယူနေတဲ့အချက်တွေကိုကျွန်တော်တို့သုံးသပ်ဖြစ်တယ်။အဓိကနှစ်ချက်။တစ်ချက်ကလေသောမှမရှိရတော်ရင်တော့မထူကြဘူးဒါပေမဲ့စစ်တပ်ကထူကြတယ်ဘာကြောင့်ထူကြလဲနောက်တစ်ချက်ကအန်ပါတီမတ်ပုံပြန်တင်ခွင့်ပြုလိုက်ပါဆိုတဲ့နှုတ်ကရှုပ်ဝတ်ညွှန်ကြားချက်ပတ်ပုံပြန်တင်ဖို့စစ်တပ်ကတော့ဒီဝေကောက်ဝင်မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာမတ်ပုံတင်ပြီးဝေကောက်ဝင်ဖို့တဘောထားရှိလားတင်ကောတင်ကြမှာလားဒီချိန်နဲ့ပတ်သက်ဘာကြောင့်ဘလို့အဘယ်လိုအဘယ်ချမ်းသာဆိုတာကိုကျွန်တော်သုံးသပ်ကြပါဖြစ်ပါတယ်။ဒါလေးမပြောရင်မှပြည်ဝတဲ့အခြေအနေကိုပြောပြမယ်။ဒါမှမဟုတ်ဝုန်းဝင်ကာကင်းစကန်ကြာသွားပြီဆိုတဲ့အခြေအနေကြောင့်ဖက်စစ်တပ်တစ်ခုလုံးလုပ်ဖို့ရွရွာဖြစ်နေပါတယ်။ဗမ္မွေးဝုန်းဝင်တဲ့ဂျောပြည်ဝတဲ့ဗမ္မွေးဝုန်းဝင်တဲ့ဂျောမှာစစ်တပ်ကဒင်းနယ်ရဲ့အမျိုးအပြည့်အစားကြီးအူပေါင်းတရိတ်ကိုသွေးတိုးသွားဆန်းတဲ့အချိန်မှာဟိုကတံပြန်တိုက်စစ်နဲ့ထိုးချလိုက်တာခွေးပြေးပြေးတက်ချက်လိုက်စစ်နေတာဆိုရင်မျိုးရင်းတွေဝင်ပိုးလို့ရတဲ့အခြေအနေမျိုးอ่ะအဲ့တော့ပြုံးနေမှာဘီရေမွန်တောက်စခန်းတစ်ခုရှိတယ်ဝတ်ဝင်ရှိတယ်နောက်တစ်ခါစစ်ဘူးက16ဘန်ကိရှိဘန်ဝင်းကိကြောကနေပြီးတော့နောက်ချိုဘက်ကိုပြုံးလို့ကထုတ်လို့ပြီးအုံးနီနီသွားပြီးတော့သွေးတိုးသွားဆန်းကြည့်တာတက်တံပြီးခွေးပြေးပြေးရတာကိုထက်touch nice in it line like loop နင်းနဲ့ခံတာသွားတော့တော့ဟိုင်းခေကူကိုပေါက်ထွက်ပြီးတော့ဝုတ်ဝင်ကိုရာသွားပြီဆိုတဲ့သတင်းလေးကျွန်တော်ကြားပြရအတီးပြုတ်ကိုတော့လိုအပ်ပါပြီဒါတောင်ခမ်းပြင်းတွင်နောင်ချူတီဘောလာရှုရှမ်းမြောက်တော့တယ်ခုနအာဂတ်တော့အေးရက်ခိုင်အညာကြောမှာတော့အခုတ်ကူကိုအင်အားတုံးရတဲ့တန်ချက်ကကားရီတုံးကြီးစစ်ကြောင်းထိုးနေပါဘုဒ္ဓလေးမှာတော့စိုင်ပင်ကြီးကိုထပ်ပြီးရှုပ်ပါတယ်ဒီချိန်လေးနဲ့ပတ်သက်ပြီးတော့ဒေသကြီးကျွန်တော်ရှိမှာဘုဒ္ဓလေးကိစ္စမျိုးပြောထားဝင်တာဖြစ်ပြီးရခိုင်တက်တော့အာခတ်တက်တော့အေးရဲ့အန်ဒိုစင်းနဲ့ကွာကွာတခါလေးတပြိုင်နက်စစ်မျက်နှာဖွင့်မှုမြို့နယ်ပေါ့စစ်နယ်မြို့နယ်73မြို့နယ်73မြို့နယ်ဒီထိန်းချုပ်ထားနိုင်မှု
တန်တွေကိုဒီနေ့စစ်ကောင်စီကဘုံချင်းဒါရီချင်းနဲ့အရေးရပြီနော်ပတ်သက်ပြီးတော့အရှိန်ဗီဒီယိုမှာပြောပြလာဖြစ်တဲ့အတွက်တရင်နောက်ဆုံးသတင်းတွေကတလောက်ပဲဖြစ်ပြီးတော့နောက်ဆုံးသတင်းတွေမှာအထူးကြောင့် highlight တရင်နှစ်ခုဖြစ်တယ်။နေဆိုးမောင်ကိုတန်းရွှေတမန်နေဆိုးမောင်ကိုဖမ်းတာတော်လိုင်းအတွက်ဘာမှမထူးခြားဘူးဟုတ်တယ်တော်လိုင်းအတွက်ဘာမှမထူးခြားစစ်တပ်အတွက်တော့ထူးခြားပါလိမ့်တန်းရွှေတမန်လိုကောင်မျိုးတော့ဖမ်းလိုက်နိုင်ပြီကွာကျန်တဲ့ကောင်တွေခေါင်းထောင်ထားရတော့အကုန်ကြည့်တာအရင်ကဘိုးချုပ်ဟောင်းနေဘိုးကြီးဟောင်းနေဘိုးမူးဟောင်းနေဆိုတဲ့ကောင်တွေတောက်ချိုးကြည့်ပြင်လို့မင်းမိုင်ကပြောချင်တာလေဖြစ်တယ်တပတ်မှလည်းမင်းမိုင်ကရန်တွေကိုတက်တွင်းမှာရန်တွေထပ်ဝေးနေတာမျိုးလည်းဖြစ်ပါတယ်ဦးတန်းရွှေရောမိသားစုကတပတ်မှကောစာညောင်းနေမိသားစုဖြစ်တယ်စီဝိုင်းအင်ပါယာကြီးကလည်းအကြီးကဦးတန်းရွှေနဲ့ဒေါ်ချာရဲ့ဩစာမလုတ်ခင်းတဲ့ဘိုးချုပ်ဘိုးမူးတိုင်းမှုတွေလည်းအများပြားရှိပါလူတိပခံနေမြုပ်ထားတဲ့အရာတွေရဲ့စာဖတ်သူကြီးမှရှိနေပါဘူး။ဒီမာလာကဦးတန်းရွှေတမတ်ကိုဖမ်းဆီးထိမ့်သိမ်းလိုက်မှုဟာဦးတန်းရွှေကိုယ်တိုင်ခွင့်ပြုလိုက်လို့ဖမ်းတာကတော့ပြဿနာမရှိပေမဲ့ဦးတန်းရွှေခွင့်ပြုပဲခပ်မိုက်မိုက်ခက်ချမ်းတဲ့နဲ့ငါလုံးချင်ရလုံးမယ်ဘယ်ကောင်မှဆော့ပြီးမဆိုင်ဆိုရင်တော့ပြဿနာရှိလာနိုင်ပါတယ်။ဒါကဖတ်စစ်တဲ့အချိန်မှာပြဿနာကြီးကြီးရှိနေတယ်။အဲ့တော့ဒါတော့နေဆိုးမောင်ဆိုတာကအရင်ကဘုံချုပ်ကြီးဘုံချုပ်မူကြီးတန်းရွှေရဲ့တမတ်ဖြစ်အောင်ကောက်မစလာအစိုးရတတော်အမှန်စစ်စီအထူးအဖွဲ့ကစားထားမှုဘုံချုပ်နေဆိုင်ရဲ့တာလေးဖြစ်တယ်ရေချက်ရှိစစ်တပ်တိုင်းဝိုင်းနဲ့ပတ်သက်ပြီးမိမိတဲ့သူ့လူတွေကိုပြန်ဖက်တဲ့အမြင့်ဆုံးကောင်းဆောင်ရွယ်မှာဆိုရင်ဘုံချုပ်သူရဘုံချုပ်ကြီးလားဘုံချုပ်လားမုံမြင့်ထူးမင်းအောင်လေလူချုပ်နောက်တော့ရဲထုတ်တန်ကြားရုံကြီးအောင်စစ်တပ်ဘတ်တော်သားပုံမှုအောင်အခုနေစိုးဆိုတော့ဖန်စစ်တပ်ကသူ့ကိုစန့်ကျင်ရင်စစ်တပ်ရဲ့အကျိုးစီးပွားကိုဒီကပ်ရင်ဘယ်ကောင်းမှမထောက်ဘူးဆိုတဲ့အယူအဆကျွန်တော်တို့လက်ခံမြင်လိုက်ရပါတယ်။ဒါလေးကိုပြန်အရှိမကောက်ကြည့်2012ခုနှစ်မှာမဆလာပါဒီဥက္ကရာကြီးဦးနေဝင်ရဲ့တမန်နဲ့တာမြန်ဘုဒ္ဓမူကြီးတန်းရှိကဖမ်းခဲ့ဘူးပါ။အာနာတိုင်းရန်ကြံစီမှုဆိုတဲ့ခေါင်းစဉ်နဲ့တပ်တော်ကိုသွေးခွဲရန်ဆိုတဲ့ခေါင်းစဉ်နဲ့ဦးနေဝင်းရဲ့တမတ်အေးစော်ဝင်းနဲ့တားပြီအေးနေဝင်းကျော်နေဝင်းဆွေးနေဝင်းကိုတေးရန်ချမှတ်ခဲ့ပါလေဦးနေဝင်းကအကျင့်ရုံးချမှုတော့ထိပိုင်းစစ်ကောင်းတွေကသဘောမတူတဲ့ခါကြတော့သူတပီဒေါ်စနာဝင်းကလည်းအကျင့်ချုပ်ချခဲ့ပါပြောချင်တာကဦးတန်းရွှေဟာဂျမားရဟတ်ဂျမားရဟတ်တပတ်လေပြီးဝတ်လေလားကာလာဘူးပဲနောက်ဘူးတက်လားဆိုတာကျွန်တော်စင်စံဒီကြက်ဟာနေစမို့ဖမ်းလိုက်တဲ့ကြက်ဟာတက်တွင်းမှာဘယ်လောက်ကြီးကြက်ထားနေလဲဆိုတော့ဒီမိနစ်ကိုကျွန်တော်မပြောပြချင်ဘူးပြောပြရင်မသိအချိန်အခါမှာသိနေဘူးအဲ့တော့ဦးတန်းရွှေကဦးနေဝင်းရဲ့မိသားစုပေါ်ကိုဒီလိုလုပ်ခဲ့သလိုဦးနေဝင်းဆိုတဲ့နေဝင်းကွယ်လွန်တဲ့အချိန်မှာမတားလိုက်ဖို့ခိုင်းတန်းရွှေအောက်ကျုံပါခဲ့နော်တဟာကလာဝိပ္ပနောက်ဘုတ္တတာလို့တခုကျွန်တော်ပြောလို့ရပါတယ်နောက်တစ်ချက်ဟာနေဆုံးမကိုဖမ်းပြလိုက်ခြင်းဟာတက်မီတားစုပြည်ကအကောင်ကြီးကြီးအမီးရှိရှိအကံမထွက်တဲ့စစ်တပ်ကိုရောင်းလို့တော့စိတ်နဲ့မပြင်းမားလဲဆိုရဲအချို့ပြင်းမားရင်မင်းတို့ကောင်တွေအကုန်ထောက်နေထည့်လို့ရတယ်ဘယ်ကောင်ပြပြငါတို့ရဲတယ်ဆိုရဲမင်းအမှန်ရဲရက်ကတည်းကဒူမတ်စတာလူရဲ့ဖြစ်ပါတယ်အဲ့ဒီအချို့စားဟာမြန်မာကန်စားရတာကန်စားရပါလေ။ဘာကြောင့်လဲဆိုတော့ဦးတန်းရွှေရဲ့နိုင်ငံရေးဩဇာတက်တွင်းဩဇာအတိတ်နဲ့တည်တယုတ်ကဝန်ရှိတော့ဦးတန်းရွှေကိုတွားရောက်တွေ့ဆုံမှုရှိပါ။ဆောက်ရုံမဆိုင်တာဘူးဤတယောက်ဆိုဘာမှကွာခွေးတရားမရှိဘူး။ဦးတန်းရွှေနဲ့လူမောင်အေးလူပြဘုံကြုံကြီးမောင်ကြီးရဲ့ဩဇာလက်တံပါလေ။လူမျိုးမလုံးဝပြောက်အတံမပြောက်နာမည်ပါဖျောက်ပြီးတော့ဘလို့ဒီကစားကွက်တွေရှိနေလေဆိုတာလေကျွန်တော်တို့ရင်းရရသိရှိထားရရှိပါတယ်ဒီအာနာသိယုံလက်ရှိစေရရဆောင်ရွက်မှုနိုင်ငံကရေးဆောင်ရွက်မှုအတွင်းဩဇာတည်ဆောက်မှုပါလူမျိုးဘုရားပြောက်ရည်မောင်ကြီးရဲ့စနစ်တွေလည်းအများကြီးပါနေလို့တချို့လူတွေလည်းပါရှိပါတယ်နော်ဆိုတော့နေသမဘုဖန်ရင်သူသားဘူလာပြေကတော့တင်းပါပဲတင်းတဲ့ခါကျတော့ဘူလာပြေရဲ့အပေါင်းအသင်းရောင်းရင်းမိတ်ဆွေတွေဖြစ်တဲ့ဗိုလ်ချုပ်တာသမီတွေနောက်အနည်းဆုံးယုံလေးလို့လူမိုက်ဥစုတွေကတတ်တာကြောက်လာရင်ဟုတ်ဒီပြဿနာဒီလောက်မှမအေးဘူး
တတွင်မှာကရက်ထားမှုရှိတာပါလိမ့်မယ်ဆိုတော့ကတော်ရင်ပြတော့ဘာမှပူချောင်းနေပြီနဲ့တတ်အแทမှာတော့အတော်ကရက်ထားတဲ့ကိစ္စပဲမျိုးလို့ကျွန်တော်ညာခံနေပြောချရင်းဟုတ်တယ်မြန်မာဒီမိုကရေစီဖွဲ့ချုပ် NLD ကိုပါတီမှာပုံတင်တင်ဝင်ပြုပြီးလာမယ့်ရွေးကောက်ပွဲမှာဝင်ရောက်ပြီးရွေးချယ်ဝင်ပေးမယ်ဆိုတဲ့အတွင်းညွန်ကြားချက်ကိုတင်တာပါတယ်။တမင်းသားတဲ့တင်အဲ့ဒီအရှိမဘာတော့ညာတော့မပြီးရင်ဒေါ်ဆန်းစုကြည်ကနေမကောင်းဖျားနာနေတယ်။အဲဒေါ်ဆန်းစုကြည်ကအမှားစကားပါတယ်။ဒီအကောင့်ကြီးကနေပြောပေတိုဆန်းတို့ကိုပေးမှချင်လို့လောက်လာတယ်တွေ့ရ။အဲ့ဒီနောက်တစ်ဆင့်မှာဒေါ်ဆန်းမင်းကဒေါ်ဆန်းစုကြည်နဲ့တွေ့ခဲ့ရပါလေဆိုပြီးတော့ဆွမ်းအင်တာဗျူးအဲဇွန်တိုင်းနာရှင်းလင်းပွဲလာဆွနေပွဲတစ်ခုတိုက်ရိုက်ပွဲဝင်မှုရှိတယ်။အဲ့တော့မြန်လုံးနဲ့ဖြတ်ကနေပြင်းပြီးကြည့်လိုက်ရမှာကလက်ရှိချိန်မှာဒေါက်တာမျိုးမျိုးကတော့အန်လီရဲ့ပြောခွင့်ရဖြစ်ခဲ့တယ်ဒေါက်တာမျိုးမျိုးကတော့ဒေါက်တာဒီမိုစီအဖွဲ့ချုပ်ဟာစီစီပေါ့နော်ဘိုလ်လုံးဆောင်ရဲ့ဆုံးဖြတ်ချက်မှာပဲမှတ်ဖို့အင်ပလီမရှိဘာမှတော့ခွင့်မရှိဘူးလို့မနေ့က BBC အင်တာဗျူးမှာပြောတာတော့ကျွန်တော်ပြန်လိုက်ရအကယ်၍သာဒေါက်တာမျိုးမျိုးလို့ကိုဩဇာမခံနဲ့ပါတီစီစီ၉ရောက်ကတော့ဒီလွင့်မှာရှိနေပြီးတော့အခြားပါတီဝင်တွေကသူပါတယ်သူလည်းပိုင်နေဆိုပြီးတော်စနာမင်းကိုယူရတာမပုတ်တင်ခဲ့ရင်ညမနိုင်ငံကြီးကအင်မတန်ကိုရှုပ်ထွေးမှုဖြစ်လာမှာရှိအဲ့တော့မင်းရပိုင်ကတရုတ်မသွားခင်မှာအန်လီပါတီကိုမပုတ်တင်ခွင့်ပြုတ်ပါဆိုရင်အတွင်းညွန်ကြားချာတရုတ်ရဲ့ရာသံမပါပဲနဲ့မလုံရဲပါဘူးဒါပြီးတော့နောက်တစ်ချက်ကနောက်ကနာမည်2025ဟာအန်ယူဂျီနဲ့ရွေးကောက်ပွဲလွတ်တော်မှာဒီတက်တန်းကုန်ရဲ့ကာလအခြေကပ်ရွေးကောက်ပွဲလွတ်တကောင်စဉ်ကောက်တဲယုံနဲ့ဖိအားပေးဒီအခြေအနေကိုကျွန်တော်တို့တွေ့ရတယ်။တယုံနဲ့အာဆီယံနိုင်ငံတော်တော်များများဟာစစ်ဘိုရက်ရွေးကောက်ပွဲကိုဝင်ဆိုတဲ့လမ်းကြောင်းကြီးရဲ့ကိုရောက်အောင်ဖိုးထည့်တယ်ဖိုးထည့်နေကြပါတယ်။အဲဒီလိုဖိုးထည့်တဲ့နေရာမှာနေဇက်ကုန်မေးစကန်ကြီးပြည်ပြတာကစတေးဝင်ခေါ်စုဘူးဂျိမောင်ရင်းတို့ဩဇာခံတဲ့တပ်တွေပေါ်မှာဇက်ကျိုးတက်တာကအစုပ်လူသိရှင်ကြားတဝင်းတေးဝင်ပြောတာကတဖုံတယုတ်ဟာစစ်ကိုရက်ပြီးဘေကော့ပွဲဝင်ကြဆိုရင်ဒီပေါ်ပြကောင်းနေဂျုံသွင်းမှုလုံးနေပါတယုတ်ရဲ့ဂျုံသွင်းမှုနဲ့သူမင်းအောင်လိုက်ပါလေကိုတလောကပဲ PDF များတိုင်းသားအိရအူများပြေဆုံးဆွေးနွေးပြီးဘေကော့ပွဲဝင်ကြပါရင်ဖိတ်ခေါ်ပါဘူးလေအချိန်ညာချက်တစ်ခုထုတ်ခဲ့ပါဘူးဒီဖြစ်စဉ်တွေကလုံးဟာကနောင်ကြီးကနောင်နဲ့ဖြစ်နေတာမဟုတ်ပါဘူး။စနစ်တကျကိုလှုပ်ယူနေတာကိုကျွန်တော်တို့တွေ့ရတာ။ဒါကြောင့်တော်လိုင်းအင်အားစုများဘက်ကစဉ်းစားထားရမယ့်ချက်အများအပြားရှိပါတယ်။တော်လိုင်းအင်အားစုများမှာလက်နက်ကိုင်တိုက်ပွဲဝင်နေတဲ့စီရင်ဆောင်ရွက်သူတွေကတပတ်နိုင်ငံရေးပါဆိုပြီးတော့ဆောင်ရွက်နေတဲ့ဝန်ကြီးဌာနတွေအစိုးရတွေဗားရင်းညာတွေဆိုတော့ကတပတ်အိနှစ်ပိုင်းကအဲ့ဒီနှစ်စုပါ။ဒီကဲလို့စဉ်းစားချက်တွေလက်ရှိစစ်ကောင်စီနဲ့တရုတ်အာဆီယံတို့ကြုံတွေ့နေမှုဘယ်လိုရှောင်ရှားနေဘယ်လိုခုခံကြော်သွားမလဲဆိုတာအင်မတန်အရေးကြီးတာပဲ။လာမယ့်နှစ်လလောက်ဝင်မှာမြန်မာပြည်နိုင်ငံကြီးဟာမြန်ကလူးစံပြားနဲ့အိုးတောင်းရင်ဖြစ်လာကြရရှိပါမယ်။မြောက်နိုင်ငံတရုတ်မသွားခင်မှာတရုတ်ကိုသွားအောင်လို့မိုင်းရ6ရက်9ရက်မဲခေါအစည်းအဝေးမဲခေါနိုင်ငံများအစည်းအဝေးမသွားခင်မှာရှမ်းမြောက်ကထူးခြားတဲ့စီဆိုင်ရာအခြေအနေပြောင်းလဲမှုတစ်ခုကိုသွန်ဆန်းတမန်အာဓုမန်တဲ့လုတ်ပြခြင်းပါခက်တာကသူဒီလိုပဲလုတ်နေတော့မှအရခတ်တတော်ကြီးရာနောက်ပိုင်းတိုင်းစစ်ဌာနချုပ်ဆိုတဲ့တိုင်းစစ်ဌာနချုပ်ကြီးတစ်ခုကိုတည့်ရမတော်ခင်မှာသိမ့်ပိုက်ရရှိတော်နိုင်ပါအဲ့တော့စီချိန်မရှာနိုင်ရေးချိန်မရှာဘူးကျွန်တော်မပြတ်အလိလာတုံးသက်ထားပြီးအစဉ်သိပြင်ဆင်ထားဖို့လည်းလိုအပ်ပါဒီမဲ့တို့ဘယ်လိုလုပ်ကြမလဲ။မင်းကျွန်တော်ကဖြည်းရတချို့တော့ဝင်ရှိပါလေ။သို့တော့အနာမပေါက်ခင်ဆေးတဲ့ရင်ဆေးစရာကအရေးခံရတယ်။အနာပေါက်မှာကိုမြင်ရဘူး။မြင်ရတော့ဆေးစရာကအာမင်းနာပေါက်တော့လေဆေးထည့်ဝင်။ဘာအနာလေးပေါက်ဝင်လိုက်တာခဏပါလား။အာယုံနောက်နေတာဆိုပြီးအရေးခံရတယ်။ကျွန်တော်အနာပေါက်မှာဆေးထည့်ရမှာဖြစ်တဲ့အတွက်ဒီချိန်မှာတော့ကျွန်တော်မပြောနိုင်ဘူး။အဲ့တော့လက်ရှိမြန်မာပြည်ရဲ့ဖွဲ့ချုပ်ကိုရေကောက်ပွဲဝင်ရခွင့်ပြုဆိုတာဟာနိုင်ငံတကာသူခွင့်မှုတစ်ခုဖြစ်တယ်လို့
မရောက်နိုင်လို့ချင်တဲ့ဖက်စစ်တပ်မရောက်နိုင်လို့ချင်တဲ့လမ်းကြောင်းနဲ့တရုတ်လို့ချင်တဲ့လမ်းကြောင်းအာဆီယံရဲ့ fight fight concession တာဝန်ပေါင်းစုံတဲ့လမ်းကြောင်းကြီးတစ်ခုလုံးကိုကျွန်တော်တို့နိုင်အင်အားစုတွေကိုနှီးပေါင်းစုံစီရင်နိုင်ငံကြီးနိုင်ငံတကာအင်ဂျင်ချင်းစီးပွားရေးပြည်အားတွေနဲ့တုံးတဲ့နေရာကိုမြင်ကြဖို့ပါအဲ့တော့ခင်ဗျားကဆွေးနွေးမှုမလုပ်ဘူးလားဆိုရင်တော့ဆွေးနွေးပါဆွေးနွေးနိုင်မှုရင်ဆွေးနွေးနိုင်တဲ့ရင်ချင်းကလိုအပ်ပါတို့တော့ကျွန်တော် decision making နေတိုင်းကိုစောပြတ်ပိုင်ဝင်ရှိသူတွေအနေနဲ့စစ်ကိုအနိုင်တက်ထားသူတွေအနေနဲ့ကဆွေးနွေးလို့ရမှာမဟုတ်ရင်ညံ့ညူးမြင်နေတဲ့သူများပြောတဲ့အခေါင်းညိတ်လက်ညှိုးထောင်ပြန်တဲ့အခြေအနေနဲ့နောက်တော့ဗိုလ်ချုပ်ဆန်းပြောတဲ့တရုတ်လာလဲမျက်နှာချိုတွေးရအာဆီယံလာလဲမျက်နှာချိုတွေးရအခုဆိုနာအိုတော်မျက်နှာချိုတွေးရတဲ့အခြေအနေဗိုလ်ချုပ်ဆန်းပြောတယ်ဟိုကမျက်နှာချိုတွေးရတီလူမျက်နှာချိုတွေးရဆိုရင်ပြောင်းနိုင်ငံမျိုးဖြစ်နေတာကိုလည်းမမိကြပါဘူး။ရှင်းဆက်ပြီးတော့ဆက်မဖြစ်အောင်ဘယ်လိုမြင်နေလဲဆောင်ရွက်တုံ့ပြန်မယ်ဆိုတာ။အဓိကလိုအပ်ဆုံးသောအင်အားစုကြီးကတော့မြို့သားညီညီအစိုးရပါ။ဒါကြောင့်မင်းကလည်းအားနဲ့ MNG ပဲဖောင်းဖို့နေတာပဲလို့ပြောပြောနေကြလို့ကျွန်တော်ထပ်ပြောလိုက်မယ်။သူမလုပ်ဆိုရင်ဘယ်လိုလုပ်လဲ။သူမလုပ်နိုင်ဘူးဆိုရင်သူပြန်လာလုံးဝတက်လာထွက်လာတော့သူလုံးဝဆိုရင်အားလုံးနောက်ကလက်ကြာရနိုင်ငံကြီးမှာအားနာစရာမဟုတ်ရှင်းရှင်းပြတ်ပြတ်ပဲကျွန်တော်တို့ခက်တော့ပဲသွားရပါတယ်ဒါပေမဲ့နှစ်လအတွင်း2025စစ်တပ်ရဲ့စစ်တပ်တရုတ်အာဆီယံနိုင်ငံကနှစ်ကြောင်းကြီးရဲ့ကိုမဝင်ဝင်အောင်ဖုံးသွင်းနေပြီဆိုတဲ့အကြောင်းကိုတိတိကျကျတုံ့တက်ရင်အခြားကျွန်တော်တို့ပြောခွင့်မရှိတဲ့ပြောမရတဲ့အင်အားစုတွေရဲ့ဆောင်ရွက်မှုတွေလည်းဒီမှာရှိရဆိုတဲ့အကြောင်းအဲ့ဒီဒီမှာဆောင်ရွက်နေတဲ့အခြေအနေတွေဟာလေအာဆီယံရဲ့ fiber consensus ကိုပဲဦးတည်နေတယ်ဆိုတဲ့အကြောင်းကျွန်တော်တို့နိုင်ငံရေးကိုအမျိုးစုံနဲ့ပတ်ပြီးတော့ဒီလူမျိုးကိုစိတ်မပြတ်တဲ့စိတ်ပြတ်တဲ့ပြက်အောင်လုပ်ယူပြီးဒီလူကတော်ကြပါတော့စိတ်မတိုက်ပါနဲ့တော့ဆွေးနွေးကြပါတော့မပြောပြောအောင်မိပေါင်းစုံနဲ့မြင်တတ်နေတဲ့အခြေအနေကိုလည်းရောက်နေဆိုတဲ့အကြောင်းတရီတမညံကြီးကြုံးလေအမြင်ကြည်နှလုံးသားကြီးကြီးကြီးတိုင်းပြည်နဲ့လူမှုအနာဂတ်အတွက်ရိုးရိုးသားသားမှန်မှန်ကန်ကန်ဒီတစ်ချိန်တော့လောက်ကန်ဆောင်ရွက်ကြမှာလို့ပြောရင်2025မှာချက်ချက်တတိထားရမယ်ချီအားလုံးကျေးဇူးတင်ဟုတ်ကဲ့ပါဆရာလူမြတ်ကျော်ရဲ့ဗီဒီယိုလေးကိုတော့တော့ပါပဲခင်ဗျာဆရာလူမြတ်ကျော်သုံးသက်ချက်လေးတော့အရင်ကကောင်းပါတယ်ကျွန်တော်တို့ဒီဗီဒီယိုကြည့်ပြီးတဲ့အချိန်မှာတော့ဘုရားတရားတစ်ခုရမယ်လို့ပြောလင်းပါတယ်ဆိုတော့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe လုပ်ရတယ်လို့ရှိရင် subscribe လုပ်ထားပြပါအောင်ခင်ဗျာဆိုတော့ကျွန်တော်တို့ online ညီကောင်မများအားလုံးဆက်ဆက်ရရဆင်ပြပါစေလို့ဆုတောင်းပေးရင်းနဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်ပါတယ်ဒါဆိုရင်တော့နောက်နေ့ကျမှပြန်တွေ့ကြမယ်ကျမ်းမာရေကူးဆက်ကြပါခင်ဗျာ